ကဲ့ကျွန်တော်ကဒေါက်တာအွန်လိုင်းမွားပါအဲ့တော့ကျွန်တော်ကတော့ဒီနေ့ပေါ့နော်ဟိုဆရာကြီးပေါမကဆရာကြီးခမောင်ဝင်တဲ့အတူကျွန်တော်ဒီ Z5 ရဲ့အသေးယောဂဟိုဒီအပိုင်းဆက်တွေမှာပေါ့နော်ဆရာကြီးနဲ့တူတူပင်သားနေပြီးတော့ကျွန်တော်ဒီဆရာကြီးပြောကြမယ်အသေးယောဂတဲ့အခုဆိုရင်ဒါကျွန်တော်ဒီနေ့ဆိုအပိုင်းတစ်ပေါ့နော်အပိုင်းတစ်အသေးယောဂမိတ်ဆက်ဒါပြင်ကျွန်တော်နောက်ပိုင်းတွေမှာလည်းအသေးကိုဘာတွေကြောင့်အသေးကိုကြီးခိုင်းနိုင်တဲ့အကြောင်းအရာတွေလည်းအသေးကောင်းမကောင်းဘယ်လိုဆင့်မလဲဒါပြင်ဒါကျွန်တော်တို့အသေး6ယောဂအသေး7ယောဂအသေးအောင်တော့ B4 C4 ပေါ့နော်ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီအသေးယောဂရှင်တွေရောအသေးယောဂရှိတဲ့ကျွန်တော်ဒီလူနာမိသားစုတွေကိုဒါကျွန်တော်တို့ဒီပညာပေးမဲ့စီစဉ်လေးတို့ကျွန်တော်တို့အပိုင်းဆက်အနေနဲ့ဒါကျွန်တော်တို့ live stream တော့မှာဖြစ်တဲ့အတွက်ဒါကျွန်တော်ဒီစီစဉ်မှာပါဝင်ရတဲ့အတွက်အားလုံးကိုလည်းဒါဆက်ယူနေကြည့်ကြည့်ပါတယ်ကျွန်တော်ဒီ fan မြန်မာကိုလည်းဒါကျွန်တော်တို့ဒီစီစဉ်ကိုရိုက်ကူးပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်Zifam, caring for well-being.